မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word file ကနေပြီးတော့မှကျွန်တော်တို့ဓာတ်ပုံ file အဖြစ်အလွယ်တကူပြောင်းလို့ရနိုင်တဲ့နည်းလမ်းလေးနှစ်ခုကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Microsoft Word program လေးဖွင့်လိုက်ပါမယ်။အဲ့တော့ Microsoft Word ထဲမှာကျွန်တော်တို့ကိုစာစီစာရေးပြုလုပ်ထားတဲ့စာတွေရှိလိမ့်မယ်ပေါ့နော်။အဲ့တော့ကိုရေးထားတဲ့စာတွေကိုကျွန်တော်တို့တစ်ခါလေးကြာရင်ကျွန်တော်တို့ဖုန်းထဲကိုထည့်ပြီးတော့ကြည့်ကျင်တဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ဓာတ်ပုံ file အနေနဲ့ကျွန်တော်တို့ထုတ်ပေးဖို့လိုပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ဓာတ်ပုံ file ထုတ်တဲ့နည်းလမ်းတွေကတော့ကျွန်တော်တို့နည်းလမ်းတွေအများကြီးပဲနဲ့ကျွန်တော်တို့ပြုလုပ်လို့ရတယ်ပေါ့နော်အဲ့ထက်ကနေပြီးတော့မှကျွန်တော်ကအလွယ်ကူဆုံးနဲ့ပြုလုပ်လို့ရနိုင်တဲ့နည်းလမ်းလေးနှစ်ခုကိုမျှဝေပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီမှာ Microsoft Word နဲ့ကိုစာရေးပြုလုပ်ထားတဲ့စာလေးတွေကိုကျွန်တော်တို့အရင်ဆုံးဖွင့်ပေးပါမယ်ဒါမှမဟုတ်ကိုယ်တိုင်ခုမှစပြီးတော့စာရေးမှာဆိုရင်လည်းရေးပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်က sorry ပါဆိုရဲကြပြားလေးရေးထားတဲ့ DS စာ file လေးကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့ဒီရဲ့ကြပြားလေးကျွန်တော်တို့ရေးထားတာကိုကျွန်တော်တို့က Microsoft Word နဲ့ရေးထားလိုက်တယ်ဒီတော့ကျွန်တော်တို့က Microsoft Word file နဲ့ဖုန်းထဲတွေမှာလွယ်တကူထည့်ပြီးတော့ကြည့်လို့မရတာဖြစ်တဲ့အတွက် DS စာ file လေးကိုကျွန်တော်တို့ဓာတ်ပုံ file အနေနဲ့ပြောင်းပေးဖို့လိုပါတယ်အဲ့တော့ဓာတ်ပုံအနေနဲ့ပြောင်းတဲ့အခါမှာဓာတ်ပုံ format လေးတွေကကျွန်တော်တို့နှစ်မျိုးရှိပါတယ် JPEG ဆိုတဲ့ format နဲ့ PNG ဆိုတဲ့ format နဲ့ကျွန်တော်တို့ဓာတ်ပုံ format တွေမှာနှစ်ခုရှိတယ်အဲ့တော့ကျွန်တော်တို့ပြောင်းပေးရမယ့် format တွေက JPEG ဆိုတဲ့ JPG format နဲ့ကျွန်တော်တို့ PNG format ကိုကျန်းနေတဲ့ format တစ်ခုခုကိုကျွန်တော်တို့ပြောင်းပေးရမှာဖြစ်ပါတယ်အဲ့တော့ပြောင်းဖို့ရာအတွက်ကျွန်တော်တို့အရင်ဆုံးဘာလုပ်ပေးရမလဲဆိုရင်ကိုရေးထားတဲ့စာတွေအားလုံးကို Control A နဲ့ Select All ပေးလိုက်ပါမယ်ကာစာလေးချပြီးတော့မှ Control A နဲ့ Select All လေးပေးလိုက်ပါတယ် Select All ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ရေးထားခဲ့တဲ့စာတွေရှိတ်တွေမှန်သမျှကျွန်တော်တို့အားလုံးကို Select ဝင်သွားမှာဖြစ်ပါတယ်ဒီလိုမျိုးလေး Select ဝင်သွားပြီဆိုမှ Keyboard ကနေပြီးတော့ Control Exit နဲ့ Copy လုပ်လို့ရတယ်Cut လုပ်လို့ရတယ်ပေါ့နော်ဒီလိုမှမဟုတ်ကျွန်တော်တို့ Home tab ထဲကနေပြီးတော့မှ Cut စွာလေးနဲ့ကျွန်တော်တို့လုပ်လိုက်ပါမယ်လောက်လိုက်တဲ့အခါမှာကျွန်တော်တို့ရေးထားခဲ့တဲ့စာတွေဆွဲထားခဲ့တဲ့ရှိတ်တွေအားလုံးဟာကျွန်တော်တို့ copy ကူးလိုက်တဲ့ cut လုပ်လိုက်တာဖြစ်တဲ့အတွက်လုံးဝပျောက်သွားပါလိမ့်မယ်ဒီလိုမျိုးပျောက်သွားပြီဆိုရင်တော့ကျွန်တော်တို့ home tab ထဲကနေပြီးတော့ page ချတဲ့နေရာလေးမှာ down arrow key လေးရှိတယ်သူ့ရဲ့ကျွန်တော်တို့ down arrow key လေးကိုတစ်ချက်နှိပ်ပြီးတော့မှဒီထဲမှာကျွန်တော်တို့ page ချဆိုတာလေးနဲ့ page ချပေးရမှာဖြစ်ပါတယ်picture ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာအစောနာကကျွန်တော်တို့စာသားလေးတွေကစာသားအနေနဲ့မဟုတ်တော့ဘဲနဲ့ဓာတ်ပုံအနေနဲ့ကျွန်တော်တို့ပြောင်းလိုက်တာဖြစ်ပါတယ်ဒီလိုမျိုးလေးကျွန်တော်တို့ဓာတ်ပုံအနေနဲ့ပြောင်းပြီးသွားလို့ကျွန်တော်တို့စာရွက်ထဲမှာအညီအညာပြန်ပြီးတော့ချိန်ကျင်နေဆိုရင်ဆက်လက်လေးပေးပါမယ် layout option တွေကနေပြီးတော့မှ in front of tab ကိုရွေးပြီးတော့ကျွန်တော်တို့ဒီထက်ကနေပြီးတော့ဒီမှာဒီပုံလေးကိုနည်းနည်းလေးကြီးလိုက်ပါမယ်ကြည့်ပြီးသွားပြီဆိုရင်တော့ဒီကောင်လေးကိုစာရွက်ရဲ့အလဲကောင် center ကိုကြားဖို့ရာအတွက် picture format ဆိုတဲ့ထဲကိုဝင်တယ်ပြီးရင်တော့ဒီမှာ line နဲ့ကနေပြီးတော့ line center ကိုနှိပ်ပါတယ် align နဲ့ကနေပြီးတော့ align middle ဆိုတာလေးကိုနှိပ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့စာရွက်ထဲမှာကျွန်တော်တို့ဓာတ်ပုံလေးကအလဲကောင် center တက်တက်လေးရောက်ရှိသွားပြီဖြစ်ပါတယ်ဒီလိုမျိုးလေးရောက်သွားပြီဆိုမှသူ့ကိုကျွန်တော်တို့ကဓာတ်ပုံအနေနဲ့ကိုယ့်ရဲ့ computer ထဲမှာပြန်ပြီးတော့သိမ်းဖို့ရာအတွက်ဆိုရင်ဆက်လက်လေးပေးပြီးတော့ right click လေးနှိပ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ save as picture ဆိုတာလေးရှိတယ်သူထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ် save as picture ဆိုတာနဲ့ဝင်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ computer ထဲမှာကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့မှကျွန်တော်တို့သိမ်းခဲ့လိုက်လို့ရပါတယ်အခုဒီမှာကျွန်တော်တို့ file နာမည်ကိုပေးချင်တဲ့နာမည်လေးပေးခဲ့လိုက်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ picture 1 2 3ဆိုပြီးတော့ပေးခဲ့လိုက်တယ် save as type ဆိုတဲ့ format လေးမှာကျွန်တော်တို့ portable network graphics ဆိုတဲ့ဒါ PNG format လေးသူကဝင်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဓာတ်ပုံအနေနဲ့သိမ်းတဲ့အခါမှာဓာတ်ပုံ format လေးတွေက JPG ဆိုတဲ့ format ရဲ့ PNG ဆိုတဲ့ format လေးနှစ်ခုရှိတာဖြစ်ပါတယ်အဲ့တော့သူတို့နှစ်ခုရဲ့ကွာခြားချက်လေးကိုလည်းသိအောင်ကျွန်တော်တို့ဒီမှာ PNG ဆိုတဲ့ portable network graphics ဆိုတဲ့ format လေးနဲ့အရင်ဆုံးစေလိုက်ပါမယ်စေဆိုပြီးတော့နှိပ်လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့သိမ်းခဲ့တဲ့နေရာလေးကိုပြန်ပြီးတော့ဖွင့်ကြည့်ပါမယ်picture တွေကနေပြီးတော့မှ picture 1 2 3ဆိုတဲ့ file နာမည်လေးနဲ့ကျွန်တော်တို့သိမ်းခဲ့လိုက်ပါတယ်ဒီပုံလေးကကျွန်တော်တို့ PNG ဓာတ်ပုံ format အနေနဲ့သိမ်းခဲ့တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ click နှစ်ချက်နှိပ်ပြီးတော့ဖွင့်ကြည့်လိုက်ပါမယ်ဖွင့်ကြည့်လိုက်တဲ့အခါမှာသူကဒီမှာ PNG ရဲ့သဘောတဘာဝကကျွန်တော်တို့နောက်ခံ background ကကျွန်တော်တို့လုံးဝအဖြူရောင်မဝင်မဲနဲ့သူက transparency အနေနဲ့ကျွန်တော်တို့ဝင်ပေးတာဖြစ်တဲ့အတွက်စာလေးတွေပဲမြင်ရတယ်ပေါ့နော်ကျွန်တော်တို့နောက်ခံအဖြူရောင်လုံးဝမြင်ရမှာမဟုတ်ပါဘူးဒါကတော့ကျွန်တော်တို့ PNG format နဲ့
ကျွန်တော်တို့ဓာတ်ပုံအနေနဲ့သိမ်းလိုက်တာဖြစ်ပါတယ်ဒါဆိုရင်နောက်ထပ်ကျွန်တော်တို့ PNG format အနေနဲ့မသိမ်းတော့ဘဲနဲ့နောက်တစ်ခေါက်ကျွန်တော်တို့ JPG format အနေနဲ့ထပ်ပြီးတော့သိမ်းကြည့်ပါမယ် right click လေးနှိပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ save as picture ဆိုတဲ့ထဲကိုဝင်နေဒီတစ်ခါကျွန်တော်တို့ဒီထဲမှာ picture 22ဆိုပြီးတော့မှ file name လေးပေးလိုက်တယ် save as type ဆိုတဲ့ format နေရာလေးမှာ JPG ဆိုတဲ့ဓာတ်ပုံ format လေးကိုကျွန်တော်တို့ရွေးပြီးတော့မှ save နဲ့သိမ်းလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့တစ်ချက်ဖွင့်ကြည့်လိုက်မယ် picture တွေကနေပြီးတော့မှ picture 22ဆိုတဲ့ format လေးက JPG ဆိုတဲ့ဓာတ်ပုံ format နဲ့သိမ်းခဲ့တာဖြစ်တဲ့အတွက်သူ့ကိုဖွင့်ကြည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ရဲ့ဓာတ်ပုံလေးကနောက်ခံ background အဖြူရောင်လေးလည်းပါလာမယ်အခုလိုမျိုးပုံစံလေးတွေ့မယ်ပေါ့နော်ကျွန်တော်တို့အစောနောက်က PNG format နဲ့သိမ်းတဲ့အခါမှာဆိုရင်တော့နောက်ခံ background အဖြူရောင်လေးကျွန်တော်တို့မြင်ရမှာမဟုတ်ဘူးဒါလေးကတော့ကျွန်တော်တို့ PNG format နဲ့ JPEG format ရဲ့ကျွန်တော်တို့ပွားခြားချက်လေးတွေဖြစ်ပါတယ်အဲ့တော့ကိုက Microsoft Word file ကနေပြီးတော့မှဓာတ်ပုံ file အဖြစ်ပြောင်းတဲ့အခါမှာဆိုရင်ကျွန်တော်တို့ဖုန်းတွေထဲမှာထည့်ပြီးတော့ကြည့်ချင်တယ်ဆိုရင် JPEG file လေးနဲ့ကျွန်တော်တို့ပြောင်းပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒါလေးကတော့ကျွန်တော်တို့ပြောင်းတဲ့နီလန်ပထမနီလန်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်Microsoft Word file ကိုဓာတ်ပုံအနေနဲ့ကျွန်တော်တို့ copy cut လုပ်ပြီးတော့မှ paste ဓာတ်ပုံအနေနဲ့ချခဲ့တာဖြစ်တဲ့အတွက်ဒီကောင်ကြီးကကျွန်တော်တို့စာသားတွေအနေနဲ့မဟုတ်တော့ဘဲနဲ့ဓာတ်ပုံအနေနဲ့ကျွန်တော်တို့ဖြစ်သွားပါတယ်ပုံမှန်အတိုင်းပြန်ပြီးတော့ထားချင်ရင် keyboard က control နဲ့ z နဲ့ကိုနှိပ်ပြီးတော့မှကျွန်တော်တို့နောက်ကိုပြန်ပြီးတော့ဆုပ်လိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့မူလစာတွေရေးထားတဲ့အတိုင်းလေးပဲကျွန်တော်တို့ပြန်ပြီးတော့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့အခုဒီကောင်လေးကတော့ကျွန်တော်တို့ Microsoft Word file ကနေပြီးတော့မှဓာတ်ပုံ file အဖြစ်ပြောင်းလဲလို့ရနိုင်တဲ့ပထမနည်းလမ်းလေးတစ်ခုဖြစ်ပါတယ်နောက်ထပ်နည်းလမ်းလေးတစ်ခုကတော့ကျွန်တော်တို့ keyboard ဒီ Windows မှာပါတဲ့ screenshot ရိုက်လို့ရတဲ့ software လေးကိုဖွင့်ပြီးတော့မှကျွန်တော်တို့ဓာတ်ပုံအနေနဲ့ပြောင်းမှာဖြစ်ပါတယ်အဲ့တော့ screenshot ရိုက်လို့ရတဲ့ software လေးက search bar ကနေပြီးတော့မှ SNI PPING Snapin 2ဆိုပြီးတော့ရိုက်ရှာပေးလိုက်ပါဒီမှာကျွန်တော်တို့ Snapin 2ဆိုတာလေးတွေ့ပြီဆိုရင်တော့ကလေးလေးတစ်ချက်နှိပ်ပြီးတော့မှဒီရဲ့ screenshot ရိုက်လို့ရတဲ့ဘောင်လေးကိုဖွင့်လိုက်ပါတယ်ပြီးရင်တော့ new ကိုနှိပ်ပြီးတော့မှကျွန်တော်တို့ကို screenshot ရိုက်ချင်တဲ့နေရာလေးကိုမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲလိုက်ပါမယ်ဒီကြပြလေးကိုရိုက်ချင်တာဖြစ်တဲ့အတွက်ကြပြလေးကိုအခုလိုမျိုးမောက်ရဲ့လက်ကလေးလေးနဲ့ဖိပြီးတော့ဆွဲလိုက်မယ်ပြီးရင်တော့လွှတ်လိုက်ပါမယ်လွှတ်ပြီးသွားပြီဆိုရင်တော့သူကဓာတ်ပုံအနေလေးနဲ့ရောက်ရှိလာပါတယ်file နဲ့ကနေပြီးတော့ save as ဆိုတာလေးနဲ့သိမ်းပေးပါမယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာဘယ်နေရာလေးမှာသွားပြီးတော့သိမ်းချင်တာလဲကျွန်တော်တို့သိမ်းချင်တဲ့နေရာလေးမှာကျွန်တော်တို့သိမ်းပေးလိုက်ပါမယ်ဒီမှာတော့ကျွန်တော်တို့က save as type မှာPNG format ကိုပဲရွေးရွေးကျွန်တော်တို့ JPEG file ကိုပဲရွေးရွေးပေါ့နော်ကိုကြိုက်တဲ့ file ကိုရွေးပြီးတော့မှ save ဆိုတာလေးကိုနှိပ်လိုက်ပါမယ်အခုဒါဆိုရင်တော့ဒါကကျွန်တော်တို့ Microsoft Word file ကနေပြီးတော့မှဓာတ်ပုံ file အဖြစ်အလွယ်တကူပြောင်းလဲလို့ရနိုင်တဲ့ဒုတိယနည်းလမ်းလေးဖြစ်ပါတယ်အဲ့တော့ဒီမှာကိုသိမ်းလိုက်တဲ့နေရာလေးမှာသွားပြီးတော့ဖွင့်ကြည့်လိုက်မယ်ဒီကောင်လေးပေါ့နော်အဲ့တော့အခုဒီမှာဆိုရင်လည်းကျွန်တော်တို့ Word file ကနေပြီးတော့ဓာတ်ပုံ file အဖြစ်ပြောင်းလဲလို့ရသွားပြီဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကအလုံးအတွက်အရင်အကျိုးရှိလောက်မယ်လို့ထင်တယ်ဒီနည်းလမ်းလေးနှစ်ခုကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မြင်မြန်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word file ကနေပြီးတော့မှဓာတ်ပုံ file အဖြစ်ပြောင်းလဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ကြားပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ